ရှန်ကုန်ကနေတင်ဆက်ပေးမယ့်သတင်းကြောင်းမှာကတော့ရေကြီးအသွင်ပုံရေကြီးတံမှုများအားကျောင်းသားကျောင်းသူများသိရှိစေရန်ပညာပေးအခမ်းအနားကျင်းပတဲ့သတင်းဖြစ်ပါတယ်။ရန်ကုန်မြို့တော်စီမံသားရေးကော်မတီအင်ဂျင်နီယာဌာနရေနှင့်တန့်ရှင်းမှုမှဦးဆောင်ပြီးရေကြီးအရေးပါပုံရေကြီးတံမှုရေပေးဝေမှုဆိုင်ရာနှင့်ရေစိုးဆွံ့ပစ်မှုဆိုင်ရာများကိုကျောင်းသားကျောင်းသူများဘူးတူတာရရှိစေရန်ပညာပေးဟောပြောဝေခမ်းအနားကိုအောက်တိုဘာ10ရက်နေ့နောက်ပိုင်းကအမှတ်1အခြေခံပညာအထက်တန်းကျောင်းဗဟန်းရွှေနေရန်ခမ်းမမှာကျင်းပတယ်လို့သိရပါတယ်။အခမ်းအနားတွင်အထက်ခါနှင့်ဗဟန်းမှအကြောင်းဆရာမကြီးဒေါက်တာနေနီလွင်ကအဖွင့်အမှားစကားပြောကြားပြီးရန်ကုန်မြို့တော်စီမံသားရေးကော်မတီအင်ဂျင်နီယာဌာနရေနှင့်တန့်ရှင်းမှုမှလက်ထောက်ညွှန်ကြားရေးမှူးဒေါက်တာကရေပေးဝေရေးတပိုင်းချောင်းရေတန်းနေရာလေပုံရေတန့်ခြင်းစနစ်နဲ့ရေစိုးဆွံ့ပစ်မှုဆိုင်ရာများအားပရိုဂျက်တာဖြင့်ရှင်းလင်းပြောကြားပါတယ်။ဆက်လက်ပြီးရေဆိုတာလူတွေရဲ့နေ့စဉ်ဘဝမှာမပါမဖြစ်အရေးကြီးတဲ့ဆိုတဲ့အကြောင်းကိုသိရှိစေဖို့နောက်ကဘာကြီးမှာရေချိုရှားပါလာပြီးဒါကြောင့်ကလေးတွေကိုရေရဲ့အရေးပါပုံရေချိုရှားပါလာမှုကြောင့်ရေကိုဘလို့တက်မှုထားပြီးသုံးဆက်ရမယ်သိအောင်ကလေးတွေကိုငယ်စဉ်ကတည်းကရေကိုအကျိုးရှိစွာအသုံးပြုဖို့ရေကိုချွေတာသုံးဆက်ဖို့လေ့ကျင့်ပေးတဲ့သဘောနဲ့ဒီလိုပညာပေးအစီအစဉ်တွေပြုလုပ်ပေးတာဖြစ်ပါတယ်လို့အင်ဂျင်နီယာဌာနရေနှင့်တန့်ရှင်းမှုမှဒုတိယဌာနမှူးဒေါ်တင်းတင်းဆိုကပြောပါတယ်ဆက်လက်ပြီးအင်ဂျင်နီယာဌာနရင်းနှီးတန့်ရှင်းမှုမှဒုတိယဌာနမှူးဒေါ်တင်းတင်းဆိုကကျောင်းဆရာမကြီးထံကျောင်းစာကြီးတိုက်အတွက်ရေးကြီးတပေါက်ဆောင်နှုတ်လူတန်းပြီးဌာနမြေနှင့်လူကိုပါဝင်သောလက်ကမ်းစာအုပ်စာရေးကိရိယာများကိုကျောင်းသားကျောင်းသူများအားလက်ဆောင်ပေးရကြတယ်လို့သိရပါတယ်ရှင်။ဒီသတင်းကိုတော့နန္နာဆွေကပေးပို့လာတာပါ။